နိုင်ဒီဘဝဖြစ်နိုင်မှာဥမလားအဲ့တော့ဖြစ်နိုင်တယ်လို့ယုံကြည်ရင်လည်းမနဲ့ပြန်ကြခဲ့မဖြစ်နိုင်ဘူးလို့ထင်ရင်လည်းမနဲ့ပြန်လာခဲ့သဘောပါလားအဲ့တော့နှစ်ဖွဲ့လုံးအတွက်အစဉ်ပြေသွားအောင်နဲ့ပြန်အပြေရှာမယ်ကျင်နဲ့သလားအခုတော့ကိုကိုကိုပဲပြန်ကြည့်ခန္ဓာဘယ်နှပါဒါတော့ဥမဆရာတော်ကြီးကလာခဲ့တဲ့ပြောလိုက်တဲ့ဒီမှာဘုကိုရိတ်တာရှိတယ်တဲ့အရှင်ပြအကုန်လုံးသူတို့ဟောပြီးသားသိတယ်တဲ့ခန္ဓာဘယ်နှပါအချင်းချင်းယုတ်တရားနဲ့မမြဲသလားမမြဲဘူးလားအားလုံးညံကမေဃသစ္စာလာရင်ဒီဘက်ကလွဲမားတဲ့အကျင့်လဲမားတဲ့အကြံတွေလွဲမားတဲ့အပြောတွေလာအောင်မလားလာအောင်ပါဗျာသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲသစ္စာလေးချက်တစ်ပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမေ့မလျော့ပပောဆာသောတည်းမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ခင်ဒီတန်တနာနဲ့တွေ့ကြိုက်နော်သီလသမာဓိပညာပြည့်စုံအောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့နားကြစို့ကဲအားလုံးဦးဇင်းတို့တွေတရားအလုပ်ပေးတဲ့အခါသီလသမာဓိပညာသိအောင်လုပ်မယ်သိပြီးရင်မလုပ်ရဘူးသိတဲ့အတိုင်းဘယ်တော့ကျင့်အဲ့တော့နှစ်ဖြန်တစ်ပတ်မှကျင့်တာနဲ့အခုကျင့်တာဘယ်ဟာကောင်းအသေးမဦးခင်ကဲအားလုံး10မိနစ်လောက်အားထုတ်ရအောင်အရိယာဘုပြင်ပါတိမလင်ခွေတိုင်တိုင်ဒုတုတ်ထိုင်တိုင်နှစ်သက်သလိုထိုင်သို့သောခါမမထာကောင်းမမထာလက်ဖွားနှစ်ဖက်ရှက်လက်မထိတ်ချင်းထိထားမယ်အရိယာဘုစိတ်တိုင်းကြရင်မျက်လွာလေးချနာသီးစုံမှသတိကလေလေးဖြည်းဖြည်းမှန်မှန်ရှုမယ်ဖြည်းဖြည်းမှန်မှန်ပြန်ထုတ်မယ်ဝဝရှုမယ်ဝဝထုတ်မယ်စိတ်မပြန့်လွင့်ပါစေနဲ့မတွေ့ပါစေနဲ့မမန်ရှုမမန်ထုတ်ဝဝရှုဝဝထုတ်စိတ်မပြန့်လွင့်ပါစေနဲ့မတွေ့ပါစေနဲ့တရားအလုပေးတယ်တရားအလုပေးတယ်ဆိုတာတကယ်တော့သီလတရားသမာဓိတရားပညာတရားတွေကိုသိနိုင်အောင်ကျင့်နိုင်အောင်ဆောင်နိုင်အောင်ပံ့ပိုးပေးခြင်းကိုခေါ်ပါတယ်ကိုကိုယ်တိုင်တရားအလုခံတဲ့ဆိုရင်လေအဲ့ဒီသီလသမာဓိပညာတရားတွေကိုသိအောင်ကြိုးစားရမယ်သိတဲ့အတိုင်းကျင့်ရကျင့်တဲ့အတိုင်းဆောင်ရမယ်ဒါဟာလုပ်ငန်းစဉ်ပါပဲဘယ်တော့သိမလဲမေးရင်သိအောင်လုပ်တဲ့အချိန်သိတာပေါ့သိပြီးရင်အသိနဲ့အကျင့်တွဲဖို့လိုရင်းပဲအခုသူတော်ကောင်းတို့တွေအားလုံးတရားအထုရအောင်ဟေးလို့ဦးစင်းကနှိုးစော်လိုက်တော့အားလုံးတညီတညာတဲ့မျက်စိလေးတွေမိတ်ပြီးငြိမ်ငြိမ်လေးထိုင်လိုက်အဲ့ဒါသီလပဲ
ခန္ဓာကိုယ်ကိုစောင့်ထိုင်းလိုက်တာကာယကံသီလပါဇက်ကလေးတွေပိတ်ထားလိုက်တာဝစီကံသီလစိတ်ကလေးကိုတင်းကြီးအောင်ထိန်းလိုက်တာမနောကံသီလကုသိုလ်ကောင်းတို့တောင်းတယ်မှာသီလတရားတွေကိန်းနေအခုလုံရင်အခုရတာပဲဦးဇင်းတို့တော်ကောင်းတို့တို့တွေယခုဘဝဟာတကယ်အသုံးချတတ်ရဲ့ အသုံးချတတ်တဲ့လောက်အကျိုးရှိနိုင်တဲ့ဘဝရယူနိုင်တဲ့ဘဝအခုဒီနေ့တော်တော်ကောင်းတို့ကိုစတင်ခဲ့တဲ့တရားသန္တတိအမတ်ကြီးဝတ္ထုမှာမနေ့ပိုင်းမှာ6ရက်တိုင်တိုင်အရက်တွေသောက်ပြီးတော့သဘင်ခန်း ကံဘွဲတွေကြီး6ရက်လုံးလုံးရင်မူးနေခဲ့တဲ့ပျော်ဘွဲတွေနဲ့ရင်မူးနေခဲ့တဲ့ပုဂ္ဂိုလ်ကြီးဘာသီလဘာသမာဓိဘာပညာမှမပါဘူး6ရက်လုံးလုံးခொနရက်မြောက်မနဲ့အရက်ရှိန်မပြေသေးဘူးတောင်ကျဆိုင်အောင်မူးနေ အဲ့ဒါကိုမြတ်စွာဘုရားကညနေ9:00ရောက်လာလိမ့်မယ်တရားနာပြီးယဟန္တာဖြစ်လိမ့်မယ်ယဟန္တာဆိုတာအဓိသီလအဓိစိတ်တာအဓိပညာခိုင်မြဲသွားသူကိုပြောတာပြီးရင်ရိုးရိုးမဟုတ်ဘူးကောင်းကင်အထက်ထန်း9ဆင့်ကနေသူ့ဘဝဇက်ကြောင်းကိုတရားဟောလိမ့်အောင်မယ်ကွာပြီးရင်အဲ့ဒီပုံမှာပဲပရိနိဗ္ဗာန်ဆံအောင်မယ် ဖြစ်နိုင်ပါမလားမဖြစ်နိုင်ရင်ဘာကြောင့်လဲဖြစ်နိုင်ရင်ဘာကြောင့်လဲဒါအကြောင်းတရားတွေရှိပါတယ်အခုဦးဇင်းတို့တော်တော်ကောင်းတို့လဲကိုယ်ဘဝကိုကိုကြည့်လက်ရှိအခြေအနေနဲ့နိဗ္ဗာန်ရဖို့ဖြစ်နိုင်ပါမလားဖြစ်နိုင်အောင်မလား တယောက်ချင်းစီကြည့်ရင်လည်းတယောက်ချင်းလိုက်တစ်မျိုးချင်းလိုက်တနိုင်ငံချင်းလိုက်ကြည့်လိုက်စမ်းဒီခေတ်ဒီကာလကြီးမှာနိဗ္ဗာန်ရဖို့ဖြစ်နိုင်ပါဦးမလားမက်ဖို့ရနိုင်ပါဦးမလားထင်စရာမြင်စရာသုံးသက်စရာတွေအများကြီးပေါ့ဒီနေ့ဒီတိုင်းပြည်ကြီးဒီနိုင်ငံကြီးတိုးတက်ဖို့အောင်မြင်ဖို့ဖြစ်နိုင်ပါဦးမလား ငြိမ်းချမ်းရေးရဖို့ဖြစ်နိုင်ပါဦးမလားဟိုးတွေးစရာတွေအများကြီးပဲမဖြစ်နိုင်တော့ဘူးလားဟုတ်ဖြစ်နိုင်ပါအောင်မလားဆိုတဲ့စကားကတခုမဖြစ်နိုင်တော့ဘူးလားဆိုတဲ့စကားကတခုအတိပ္ပယ်ချက်မတူဘူးတော့အဲ့ဒီတော့တတော်ကောင်းတို့လည်းအခု အင်္ဂလာလုံးကဘယ်လိုပဲကြံခဲ့ကြံခဲ့တွေးခဲ့စိတ်ကူးခဲ့စိတ်ကူးခဲ့အခုတရားပွဲတွေရောက်လာတဲ့တရားနာရတဲ့တရားအသိတွေရတယ်လက်တွေ့သူတော်ကောင်းတို့အခုသီလတရားတွေသူတော်ကောင်းတို့တဏ္ဍာမှာချက်ချင်းကိမ့်သွားပြီသီလဆိုတာအခုစောင့်ထင်းလိုက်အခုရှိတာမစောင့်ထင်းတဲ့အချိန်ပျက်စီးကြပြီဒါနိယာမတရားကြီး အခုသီလလုံးကြုံပြီတမာတိလေးကိုစိတ်ပြန့်လွင့်ခြင်းမရှိအောင်ပွားများလိုက်မယ်အခုစောင့်တည်အခုတည်တာပဲတမာတိဆိုတာအခုနှလုံးသွင်းတဲ့စိတ်ကလေးအခုမှန်နေရင်အခုတည်သွားတာအเจ้าမညီညွတ်ရင်ခက်ခဲသလောက်အเจ้าညီညွတ်ရင်သိလွယ်ကူမြန်ဆန်ပါတယ်အဲ့တော့ကိုယ်စိတ်ကလေးကိုကဒီတရားပေါ်မှာညှို့မိလိုက်တဲ့အချိန်ကလေးဟာတမာတိတည်တဲ့အချိန်ကလေး အဲ့ဒီတမာတိတည်တဲ့အချိန်ကလေးမှာပညာကအခုကိုယ်ယုတ်ကိုနာယုတ်တရားနန္တရားကိုယုတ်တရားနန္တရားပဲလို့သိတာပညာအဲ့ဒီယုတ်ဒီမမြဲဘူးသိတာပညာအဲ့ဒီနန္တီမမြဲဘူးသိတာပညာမမြဲတဲ့တရားဆင်းရဲနေတယ်သိတာပညာအဲ့ဒီဆင်းရဲတဲ့တရားအဆိုးမရဘူးလို့သိတာပညာခက်ခဲတာမဟုတ်ပါဘူး တကယ်နိယာမတရားလေးကရိုးရိုးရှင်းရှင်းလေးလောကမှာဆံပြားတယ်လို့ထင်ရအောင်လုပ်နေတာကခင်ဗျားတို့လူတွေအရင်တည်တဲ့တတ္တဝါတွေပါပဲ
Ho gong bok de da, di gong bok de da. Ho lo ji jie ao lo, di lo ji jie ao lo. Degero. Bama ji jie dwara le ma shibu, khanna dwara le ma shibu. Ayong khan samu tata kali bame. Ayong tabo li bame. Any ayong ale apyaungo. Nyanga da lwamu nangeye. ဖြစ်နိုင်မှုဆိုတာတွေလဲဖြစ်သွားတတ်ပါတယ်ဖြစ်နိုင်မှာအောင်မလားဆိုတာတွေလဲစန့်ကျင်ဘက်ကိုရောက်သွားတတ်ပါတယ်ဒီတော့အားလုံးဒီဘဝဒီသာသနာနဲ့ကြုံကြိုက်ကလေးမှာကိုဘဝကိုအကောင်းဆုံးတည်ဆောက်နိုင်အောင်အခုပဲကြိုးစားလိုက်စမ်းပါအခုလုပ်ရင်အခုဖြစ်ပါ နောက်မှမနေ့ဖြန်မှတပတ်ခါမှရွှေ့မနေပါနဲ့ဒီတော့အားလုံးဒီနေ့ဦးစင်းကအချင်းချုံပြီးပြောလိုက်ရင်တရားကောင်းစဉ်ကိုတော့ဖြစ်နိုင်ပါအောင်မလားလို့ဖြစ်နိုင်ပါမလားလို့ပြေးထားပါတယ်။ဘာကြောင့်လဲအခုသူတော်ကောင်းတို့တွေကိုဘဝကိုပြန်ကြည့်ကိုအခြေအနေနဲ့ ตีละปี่สงตุตมะดิปี่สงตุปัญญาปี่สงตุဖြစ်နိုင်ပါမလားကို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 မေးပါစောက်ပါတကယ်ဖြစ်ခြင်းတကယ်လို့အဟုတ်ဖြစ် ဖျားဖြစ်အောင်လုပ်တော့ဖျားဖြစ်သေးတာပဲမက်ဖို့ဆိုတာမရနိုင်စရာအကြောင်းမရှိဘူးလောကကြီးမှာလေတတော်ကောင်းတို့ဦးဇင်းတို့ကဗုဒ္ဓတရားတော်တွေရှိနေရက်နဲ့အောက်တန်းကြနေကြတာဟိုးဗုဒ္ဓတရားတော်မရှိတဲ့ တခြားသောနိုင်ငံတခြားသောအယူဝါဒနဲ့တိဆောက်နေတဲ့လူတွေကအမှန်တရားကိုသိပြီးတော့သူတို့တွေသူတို့တိုင်းပြည်တွေကိုသူတို့လူမျိုးတွေကိုအကျင့်သီလနဲ့ပြည့်စုံသူတွေဖြစ်အောင်တိဆောက်ထားကြတယ်။တမာတိရင့်ကျက်သူတွေဖြစ်အောင်တိဆောက်ထားကြတယ်။ပညာတွေကိုပြည့်စုံအောင်တိဆောက်နေကြတယ်။ သိတုတ်တက်နေကြတာသိပြီးအောင်မြင်နေကြတာအခုတို့တော်ကောင်းတို့မှာလမ်းစဉ်အတိအကျအမှန်အကန်အပြည့်အစုံရှိနေပါရဲ့သားနဲ့ဒီတိုင်းပြည်ဘာလို့သီလတွေမလုံခြုံကြတာလဲသမာဓိတွေမရင့်ကျက်ကြတာလဲပညာမပြည့်စုံကြတာလဲဘာလို့မဖြစ်နိုင်တာလဲဒါလေးကိုအားလုံး စင်ကျင်ပြီးတော့မိမိတို့ရဲ့ဘဝနဲ့မိမိတို့ပတ်ဝန်းကျင်ကိုဓမ္မနဲ့လွှမ်းခြုံနိုင်အောင်ကြိုးစားကြတတိလက်မလွတ်ပါစေနဲ့